အခုလိုပဲဝင်ထွက်သွားလာနိုင်ကြောင်းကိုမျက်ရည်တွေနဲ့ပြောလာခဲ့တယ်လို့ဂျန်နော်လီရဲ့နှုတ်ဆက်ကတော့ခဲ့တဲ့မြင်ကွင်းတွေကတော့မြင်ရသူတွေရဲ့ရှင်ကိုရှင်းနေစေခဲ့ပါတယ်။ကျမတို့ကတော့ရှေးချောက်ပြီးဂျန်နော်လီရဲ့ဘဝကဘဝစက်ခုံပေါ်မှာဘလို့အလှဲ့အပြောင်းတွေဖြစ်လာအောင်မလဲဆိုတာကိုတော့စိတ်မကောင်းစွာနဲ့ပဲစောင့်ကြည့်ရတော့မှာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့မျှ